မြစီမပရိသတ်များအားလုံးပဲမင်္ဂလာပါကျမကတော့မို့ပါဝီကန်ညူးစ်ရော့အပ်တပတ်တွင်သတင်းအစီအစဉ်ကကြိုဆိုပါတယ်ဒီအစီအစဉ်မှာပြီးခဲ့တဲ့သတင်းပတ်တွင်မြစီမကနေထုတ်လင်းခဲ့တဲ့သတင်းတွေကစိတ်ဝင်စားဖွယ်တဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးတော့ပြန်လည်ထုတ်လွှင့်ပေးဖို့ရှိပါတယ်ကျမနေ့တို့ကိုရရင်မွှေ့ကြည့်နေကိုຫນွေဦးမောင်တို့ကပါဝင်တင်ဆက်ပေးသွားမှာဖြစ်ပါတယ် ပထမဆုံးပြည်တွင်းသတင်းတွေကိုတင်ဆက်ပေးသွားမှာပါဒီသတင်းတွေကိုတော့ကိုရရင်ကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်မြန်မာပြည်သူများအတွက်အခမဲ့အင်တာနက်ပံ့ပိုးဖို့ Starlink တီထောင်သူကမ္ဘာချမ်းသာဆုံးပုဂ္ဂိုလ်အီလွန်မတ်စ်ကိုမြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီစက်အမ်မှမစ်ယန်ဟီလီကတိုက်တွန်းတောင်းဆိုလိုက်ပါတယ်စပေးအိတ်ကုမ္ပဏီဟာစတားလင့်ဂျိုဒူအင်တာနက်ဝန်ဆောင်မှုပေးနေတဲ့ကုမ္ပဏီလည်းဖြစ်ပါတယ်အီလွန်မတ်စ်ပိုင်ဆိုင်တဲ့အက်စ်ထရီတာလူမှုကွန်ရက်မှတဆင့်မစ်ယန်ဟီလီကတိုက်တွန်းခဲ့ခြင်းဖြစ်ပြီးမြန်မာဆက်အာဏာရှင်
ကထောက်ပြထားပါတယ်။အင်တာနက်အခက်အခဲကြောင့်မြန်မာပြည်တွင်းကပြည်သူတွေဟာစစ်တပ်ကလေကြောင်းတိုက်ခိုက်လာတော့မယ်ဆိုရင်ချက်ချင်းတတိမပေးနိုင်သလိုမိသားစုဝင်တွေဘယ်ရောက်နေသလဲဆိုတာမသိနိုင်ဖြစ်နေရတယ်လို့မစ်ယဟီလီက X လူမှုကွန်ရက်မှာရေးသားထားပါတယ်။ကဘာကြီးအနေနဲ့လည်းတရားမဝင်မြန်မာစစ်ကောင်စီကစစ်ရာဇဝတ်မှုတွေနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်နေတဲ့ကြီးလေးတဲ့ရာဇဝတ်မှုတွေကိုဘာတွေဘလို့ကျူးလွန်နေသလဲဆိုတာသိဖို့လိုအပ်ပါတယ်လို့သူကဆိုပါတယ်။အာနာသိန်းစစ်ကောင်စီကမကြသေးမီကပြဋ္ဌာန်းလိုက်တဲ့စစ်မှုမထမ်းမနေရဥပဒေမှာမြန်မာလူငယ်အမျိုးသားအမျိုးသမီးအားလုံးအပေါ်ချမှတ်လိုက်တဲ့ရက်ဆက်ကြမ်းကြုတ်တဲ့နှီးစနစ်တွေကျင့်သုံးမှုဟာဥပမာတစ်ခုဖြစ်ကြောင်းသူမကရေးသားထားပါတယ်။ဒါကြောင့်နေ့စဉ်မြေပြင်မှာဘာတွေဖြစ်နေလဲဆိုတာကဘာကသိအောင်မြန်မာပြည်သူတွေချပြနိုင်ဖို့လိုတယ်လို့သူကဆိုပါတယ်။မြန်မာစစ်တပ်ကပိတ်ချလို့မရတဲ့အင်တာနက်ကိုအခမဲ့ရရှိနိုင်ရင်မြန်မာပြည်သူတွေအတွက်အမှန်တကယ်အကူအညီရမှာဖြစ်လို့စဉ်စားစီမံပေးဖို့ကို X လူမှုကွန်ရက်ကိုဝယ်ယူထားသူလည်းဖြစ်တဲ့ Elon Musk ကိုတိုက်တွန်းခဲ့ပါတယ်။မြန်မာပြည်သူတွေကိုအင်တာနက်အခမဲ့စီစဉ်ပေးတာဟာလဘော်ကိုသွားတာထက်ဈေးသက်သာပါတယ်လို့လည်းသူမကရေးသားထားပါသေးတယ်။လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်လှုပ်ရှားရေးအဖွဲ့အတန်ရဲ့မတ်လ5ရက်ထုတ်အစီရင်ခံစာအရမြန်မာနိုင်ငံတဝန်ဖုန်းလိုင်းနဲ့အင်တာနက်ဖြတ်တောက်ခံခဲ့ရတဲ့မြို့နယ်ပေါင်း80ကျော်ရှိပြီးသခိုင်းတိုင်းက28မြို့နယ်အထိဖုန်းလိုင်းသို့မဟုတ်အင်တာနက်ဖြတ်တောက်ခံထားရမှုအများဆုံးဖြစ်ကရခိုင်ပြည်နယ်မှာလည်းမြို့နယ်18ခုလုံးကိုဖုန်းလိုင်းနဲ့အင်တာနက်လိုင်းဖြတ်တောက်ခံခဲ့ရကြောင်းဖော်ပြထားပါတယ်။ဒါအပြင်မြန်မာနိုင်ငံကဆိုးရွားပြင်းထန်လာနေတဲ့အခြေအနေတွေကိုကုလသမဂ္ဂလူ့ခွင့်ရေးကောင်စီအနေနဲ့မဖြစ်မနေတုံ့ပြန်အရေးယူရမယ်လို့လည်းမြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီ SACM ကမတ်လ15ရက်နေ့ကကြေညာချက်ထုတ်တောင်းဆိုထားပါတယ် SACM ကိုမြန်မာနိုင်ငံလူ့ခွင့်ရေးဆိုင်ရာကုလအထူးကိုယ်စားလှယ်ဟောင်း Miss Yanhili မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်နေရာ IMM ဥက္ကဋ္ဌဟောင်း Mazuki Darusaman IMM အဖွဲ့ဝင်ဟောင်း Chrissy Dotti တို့နဲ့ဖွဲ့စည်းထားတာပါကုလသမဂ္ဂအတွင်ရေးမှူးချုပ် Antonio Guterres ကလည်းကုလရဲ့အကြီးအကဲတူအနေနဲ့မြန်မာပြည်သူတွေအတွက်သူ့ရဲ့တာဝန်ရှိမှုကိုဥပိ္ပခာပြုထားတယ်လို့ပြီးခဲ့တဲ့အောက်တိုဘာလကထောက်ပြန်ခဲ့တဲ့ကြေညာချက်ထဲမှာ SACM ကဝေဖန်ထောက်ပြထားပါတယ်မြန်မာနိုင်ငံ Federal Democracy လမ်းကြောင်းစီပြန်ဦးတည်ဖို့အပြုသဘောဆောင်တဲ့ထိတွေ့ဆက်ဆံမှုတွေလုပ်ဖို့လိုကြောင်းအိန္ဒိယတိုက်တွန်းတဲ့သတင်းကိုဆက်လက်ကြည့်ရအောင်ပါမြန်မာနိုင်ငံမှာအလုံးပါဝင်တဲ့ Federal Democracy နိုင်ငံပေါ်ပေါက်လာအောင်အပြုသဘောဆောင်တဲ့ထိတွေ့ဆက်ဆံမှုတွေလုပ်ကြဖို့အိန္ဒိယနိုင်ငံသားရေးဌာနကတိုက်တွန်းပြောကြားလိုက်ပါတယ်မြန်မာနိုင်ငံမှာအစုအဖွဲ့ပေါင်းစုံပါဝင်တဲ့ Federal Democracy စနစ်လမ်းကြောင်းစီကိုပြန်လည်ဦးတည်နိုင်ရေးအတွက်ဗတ်အားလုံးကတိုက်ခိုက်မှုတွေရပ်ဆိုင်ကြဖို့အပြင်အပြုသဘောဆောင်တဲ့ဆွေးနွေးပြောဆိုမှုတွေလုပ်ဖို့အိန္ဒိယကတိုက်တွန်းတောင်းဆိုလိုက်တာပါရခိုင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်နေပြီးအခြေအနေဟာအတိမ်းဆောင်မခံဖြစ်နေတဲ့အတွက်စိုးရိမ်ရစဲဖြစ်ကြောင်းအိန္ဒိယနိုင်ငံသားရဲ့ဌာနပြောခွင့်ရအရာရှိရန်ဒါဂျာအိစဝါကပြီးခဲ့တဲ့မတ်လ15ရက်နေ့ကသတင်းစာရှင်းလင်းပွဲမှာပြောကြားသွားတာဖြစ်ပါတယ်။အိန္ဒိယနိုင်ငံသားရဲ့ဝင်ကြီးဌာနပြောရေးဆိုခွင့်အရာရှိကအိန္ဒိယဟာအိန္ဒိချင်းမြန်မာနိုင်ငံကို
ငြိမ်းချမ်းပြီးတည်ငြိမ်အေးချမ်းတဲ့ဒီမိုကရေစီစနစ်မျိုးစီကိုပြန်လည်ရောက်ရှိစေလိုတယ်လို့ပြောပါတယ်။ရခိုင်ပြည်နယ်အပါအဝင်မြန်မာနိုင်ငံအနှံ့မှာအာဏာသိမ်းစစ်တပ်ကိုခုခံတွန်းလှန်တဲ့စစ်ပွဲတွေအရှိန်မြင့်တက်နေသလိုရခိုင်ကပဋိပက္ခတွေဟာအိန္ဒိယအပေါ်တက်ရောက်မှုတွေရှိနေပြီးလက်ရှိပဋိပက္ခတွေဟာအစုအဖွဲ့ပေါင်းစုံကြားအပြုသဘောဆန်တဲ့ဆွေးနွေးညှိနှိုင်းမှုတွေနဲ့သာပြည်လဲစေပြီးဖက်ဒရယ်ဒီမိုကရေစီလမ်းကြောင်းစီပြန်လည်ဦးတည်နိုင်မယ်လို့ယုံကြည်ကြောင်းသူကပြောကြားခဲ့ပါတယ်။တစ်ချိန်တည်းမှာပဲရခိုင်ပြည်နယ်ဘက်ကအခြေအနေတွေဟာရှုပ်ထွေးတိမ်မွေ့လွန်းနေပြီးလုံခြုံရေးကလည်းဇက်တိုက်ယိုယွင်းကျဆင်းနေကြောင်းဒါကြောင့်အိန္ဒိယနိုင်ငံသားတွေအနေနဲ့ရခိုင်ပြည်နယ်ဘက်ကိုအသွာလာလုတာမျိုးရှောင်ရှားစေလိုကြောင်းသူကသတိပေးသွားခဲ့ပါတယ်။မြန်မာနိုင်ငံအနှံ့တိုက်ပွဲတွေဖြစ်ပွားနေပြီးလုံခြုံရေးရှုထောင့်အရာဘလို့မှစိတ်ချနိုင်စရာမရှိတဲ့အတွက်လက်တလုံးမှာမြန်မာနိုင်ငံခရီးစဉ်တွေကိုအတက်နိုင်ဆုံးရှောင်လွှဲဖို့လေအိန္ဒိယနိုင်ငံသားတွေကိုလေးလေးနက်နက်တိုက်တွန်းခဲ့ပါတယ်။ဖေဗူအာရီလတုန်းကလည်းလုံခြုံရေးအခြေအနေဆိုးရွားနေတဲ့မြန်မာနိုင်ငံရခိုင်ပြည်နယ်ဘက်ကိုအိန္ဒိယနိုင်ငံသားတွေခရီးမသွားကြဖို့အိန္ဒိယအစိုးရကသတိပေးချက်ထုတ်ပြန်ခဲ့ပါတယ်။ရခိုင်ဒေသအတွင်းတယ်လီဖုန်းဆက်သွယ်ရေးမကောင်းသလိုအခြေခံစားသုံးကုန်တွေပါဆိုးဆိုးဝါးဝါးပြက်လက်နေပြီးလုံခြုံရေးအခြေအနေကအလွန်ဆိုးဝါးနေတယ်လို့လည်းဖော်ပြထားပါတယ်။2021ခုနှစ်ဖေဖော်ဝါရီလဆန်းမှာစစ်တပ်ကအာဏာသိမ်းခဲ့တဲ့နောက်ပိုင်းမြန်မာနိုင်ငံအနှံ့မှာလက်နက်ကင်တော်လှန်ရေးလှုပ်ရှားမှုတွေတဆင့်ချင်းအရှိန်မြင့်လာခဲ့ပြီးပြီးခဲ့တဲ့2023ခုနှစ်အောက်တိုဘာလမှာတော့ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲတွေပြန်လည်ဖြစ်ပွားလာက AA ကမြို့ရွာတွေမှာရှိတဲ့စစ်တပ်အခြေစိုက်စခန်းတွေကိုတိုက်ခိုက်သိမ်းယူခဲ့ပါတယ်။ရခိုင်ပြည်နယ်အတွင်းတိုက်ပွဲတွေပြင်းထန်လာတာနဲ့အမျှအိန္ဒိချင်းအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေဘက်ကိုထွက်ပြေးခုံလုံတဲ့ဒေသခံတွေလည်းပုံများလာနေတာဖြစ်ပါတယ်။အိန္ဒိယအစိုးရဟာအာဏာသိမ်းစစ်ကောင်စီကိုတတမန်ဆက်ဆံရေးပုံမှန်လုပ်ခဲ့တဲ့နိုင်ငံတနိုင်ငံဖြစ်သလိုအာဏာသိမ်းပြီးနောက်ပိုင်းမှာတော့စစ်ကောင်စီအတွက်လက်နက်ရောင်းပေးတဲ့နိုင်ငံအနည်းငယ်ထဲမှာပါတယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးအထူးကိုယ်စားလှယ်မစ္စတာတွမ်အန်ဒရူးစ်ကထုတ်ဖော်ပြောကြားထားပါတယ်။ရခိုင်ပြည်နယ်မင်းပြားမြို့လေကြောင်းတိုက်ခိုက်မှုအပအဝင်အကြမ်းဖက်မှုအလုံးကိုပြစ်တင်ရှုတ်ချကြောင်းကုလအထွေထွေမှုချုပ်ပြောရေးသတင်းကိုဆက်လက်ရှုစားကြပါရှင်။ရခိုင်ပြည်နယ်မင်းပြမြို့နယ်တွင်လေကြောင်းတိုက်ခိုက်မှုအပါအဝင်စစ်ကောင်စီရဲ့တိုက်ခိုက်မှုတွေကြောင့်အရတားအများအပြားထိခိုက်ဒဏ်ရာရခဲ့တာကိုပြစ်တင်ရှုတ်ချကြောင်းကုလသမဂ္ဂတွင်ရေးမှူးချုပ်အန်တိုနီယိုကူတာရက်စ်ကမတ်လ18ရက်မှာကြေညာချက်ထုတ်ပြန်လိုက်ပါတယ်။ကုလသမဂ္ဂရဲ့ထုတ်ပြန်ချက်မှာနောက်ထပ်လူမျိုးရေးပြဿနာမဖြစ်အောင်တားဆီးကာကွယ်ကြဖို့ကုလသမဂ္ဂတွင်ရေးမှူးချုပ်ကသက်ဆိုင်ရာအဖွဲ့အစည်းအလုံးကိုတိုက်တွန်းတောင်းဆိုထားပါတယ်။စစ်မှတ်ဖြစ်ပွားမှုတွေကိုရပ်ဆိုင်းပြီးဒုက္ခသည်တွေကိုလူသားချင်းစာနာမှုအကူအညီတွေပေးနိုင်ရေးဆောင်ရွက်ကြဖို့လဲတိုက်တွန်းထားပါတယ်။ရခိုင်ပြည်နယ်မှာပဋိပက္ခတွေကြီးလာတာဟာလူတွေကိုအိုးအိမ်စွန့်ခွာထွက်ပြေးဖို့ဖြစ်စေသလိုငကိုကလေးကရှိနေတဲ့လူ့ဖွဲ့စည်းရဲ့အားနည်းချက်တွေခွဲခြားဆက်ဆံမှုတွေကိုပိုဖြစ်လာစေတယ်လို့လဲတွင်ရေးမှူးချုပ်ရဲ့ပြောရေးဆိုခွင့်ရှိသူကထောက်ပြထားပါတယ်။မြန်မာပြည်မှာတောက်လျှောက်ဖြစ်နေတဲ့ပဋိပက္ခတွေယုံရင်ပြည့်စည်နေတဲ့အခြေအနေတွေကိုစိုးရိမ်ပူပန်နေသလိုအကြမ်းဖက်မှုပုံစံအားလုံးကိုပြစ်တင်ရှုတ်ချတယ်လို့လည်းဆိုထားပါဗျ။မင်းပြမြို့နယ်တွင်းကမွ슬လင်ကျေးရွာတစ်ခုကိုမတ်လ18ရက်ကစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အရတား20ကျော်သေဆုံးခဲ့ပြီး20ကျော်ထိခိုက်ဒဏ်ရာရခဲ့တယ်လို့သိရပါဗျ။စစ်ကောင်စီဟာရခိုင်တပ်တော် AA ကတိမ့်ပိုက်ထိန်းချုပ်ထားတဲ့မင်းပြမြို့ကိုလေကြောင်းမှဘုံကျဲတိုက်ခိုက်ခဲ့တာကြောင့်မွ슬လင်များနေထိုင်ရာကျေးရွာအတွင်းကြရောက်ပောက်ခွဲခဲ့ပြီးအယက်သားပြည်သူ23ဦးသေဆုံးပြီး33ဦးဒဏ်ရာရရှိခဲ့ပါတယ်စစ်ကောင်စီဘုံကျဲချခြင်းကြောင့်တာရီကျေးရွာမှာနေအများအပြားပျက်စီးသွားတဲ့အပြင်သေဆုံးသူများထဲမှာလည်းအသက်60အရွယ်တက်ကြီးပိုင်းများလာသားအရွယ်ကလေးငယ်များနဲ့အမျိုးသမီးတွေပါဝင်ကြောင်းဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်စစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်ပြောဆိုတာမျိုးမရှိသေးပါဘူးစစ်ကောင်စီဟာပြီးခဲ့တဲ့ဖေဖော်ဝါရီ28ရက်နေ့ကလည်းမင်းပြမြို့နယ်မှာရှိတဲ့မင်းဖူးစေယုံကိုဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်စေယုံမှာစေကုသနေတဲ့လူနာတွေနဲ့စေယုံဝန်ထမ်းတွေထိခိုက်ဒဏ်ရာရရှိခဲ့ကြောင်း AA ကထုတ်ပြန်ထားပါတယ်စစ်ကောင်စီမှလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်မှုအပြင်လေကြောင်းတိုက်ခိုက်မှုများကြောင်းရခိုင်ပြည်နယ်အတွင်းနိုဝင်ဘာ23ရက်မှမတ်လ4ရက်ထိ2023ခုနှစ်နိုဝင်ဘာ23ရက်မှ2024ခုနှစ်မတ်လ4ရက်အထိပြည်သူ190ကျော်သေဆုံးခဲ့ပြီး400ခန့်ဒဏ်ရာရရှိခဲ့တယ်လို့က
ကုလသမဂ္ဂလူသားချင်းစာနာမှုဆရာပေါင်းဆက်ညှိနှိုင်းရေးယုံ အာဆီယံအပါအဝင်ဒေတာရင်းနိုင်ငံတွေပပေါင်းဆောင်ကအဖွဲ့တွေနဲ့လက်တွဲဆောင်ရွက်နေပါတယ်လို့ကုလသမဂ္ဂဒွေရီမှုချုပ်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြန်မာအချက်တဲကူညီဖြည့်ရှင်ရေးအချက်၄ချက်ပါအစီအမံကိုထိုင်းအောက်လွှတ်တော်မှတင်သွင်းထားတဲ့တရင်ကိုယူဆရမှာပါ။မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့အချက်တဲတွေကိုကူညီဖြည့်ရှင်ရေးအတွက်ထိုင်းလွှတ်တော်ရဲ့နိုင်ငံတကာရေးရ
Time Party, PTP Party Ye Amat, No Patun Patamanga, Time Lotto Ha, Yamanang Chinigo, Sanji Nebi, Jetana Asunta Ye, Jubamu Alongo, Taukan Toma Valu, Pyoja Kevare, No Patunga, Alo Toma Tintin Kede, Acha Legu Ba Asima Ha, Asoya Anene, Yama Yego, Titi Yaya Kuni Pichin Yama, A Taupan Kauni Pisibu, Yue Tara Pippi, Asoya Anene, Yama Nanganga Chinigo, Sanjibu, Longjong Ye Yashidri, Nanganjai Yashiri Ne Puezi Tare, A two poet the Kugo Puezi Timbi, Bibi's own name, don't be a mutter yet below Tenelo to Gasobare. Eri Chadri Tema, Patama Zongaro, Asoya Ha, Longjong Yine, Nanganaga Yia, Yashidri Pawende, Longan a poet the Kugo to Dombi. Yama Jine Patate Apiangle Drigo, Soundjibo, Subang Tongbiambo Sudabe Pipare, Dudia Achagaro, Achim Mui, Mieta Lanainde, Petit Bakari Jang, Neza Titarima, Sishan Doka Terri, Nyabia Lamago, Jotin Tridobi, Yebo Seaman Drigo, Yasin Tabo Pipare, Adutapien, Yamanangama, Ebrela Drain, Samutan Ubrigo, Shame Accounted Podama Pite Adra, Taiwari, Shame Mieta Lanainde Lule, Duga Kaman Pioso Tabare, Tataya Achagaro, Asuyaga, Nezama, Jiwa Donya Kwebi, Kolone du Tatan to Mahobe, Padipaka John, Tigai Mu Shidu Alon Adwa, Dudajan Sanamu Tautai Akuni Pemugo, Duce Tendalo, Bibi Zonde Akuni Pima, Asian Pawen Tenelo, Tuga Pyogevare, Tai Nene, Mama Aji Pishin Yama, Usan Akan Kanaga Pawen Tembi, Kuni Pini de Nanga and Etata Jolombi, Joban Mudri Pomo Tomien Tenelo, Tuga Ati Pigevare, Now song a chanine, Tai Suyaga, Tai, Asia Ogata, Deyo, India Rune, Puezime, Nangandaga, Supe Takugani, Usambi, Yama Ninjay Gana Adwa, Ashi Dida Ang, Don't Ape Kuni Nizi Yam Pipare, T Aso Butare Janiaha, Asia Ye, Bondabo Duni Jang Ajapa, Ninjay Sizene, Kanyi Mushide Lule, Mr. Nobadunga Sobare, Yama Ajiha, Shotri Mude, Shini Pime, Asiane Tanga, Ninjai Adwe Dunga Bebo, Ayanji Kake Nida Maho Pulo Sodabi, Eri Chadrigo Bulo Nibaga, Dagabalo Ha, Tainangango, Atima Bulama Pitelo, Duga Sugebare, Akulo, Yama Jidwe, A two comedy de Yap Puezibo, Yebo season Chamapo, Ludajan Sanamu Akuni Dre, Jaje Babian Bebo Ne, Tain Kozale, Asian Ogata, Deone, India Bawende, Dongwe Sang Apwe Puebi, Lo Sambu Adwe, Tang a soyago title mu abo, Yama ye loxa to regale, Josu jam pioja tajabare, Yama ye go, a nijin nangandri bowing pishin daha, letri jare nilan pietelo, Yama ye lila donta to rega sojabare. A good old bed drain tolling get eight, Nangadaga the denudega, someone's up when a yeji the denugo ye chepe, pian let in sub bibame, Nangadaga the denugo, go no manga, then sub bitamaba. Pakistan ma Longjong Yi sakhan takhu daikai khan ya mu atwe sit da khone u te song ne tharin go ji ya aw ma Afghan nezat ani ga Pakistan Longjong Yi sakhan takhu go March 16 ye sanin ne ga sin nin daikai khan ga ya bi Pakistan sit da khone yaw ne daikai tu 6 u te song ga chaung sit dak ga pyaw bare Mia Ali ani ga Longjong Yi sakhan takhu go sanin ne aso bai ma lan nakai apwe takhu ga win yaw daikai khae da phit chaung sit dak ye set twae ye win saw mu ISP ya ga Topian Jama Popia Tabare, Jump at the Mariga, Bogway said that a PC retain Lara Gardizene, Sakago, went I be, a digger, Ponquemo, Miabia, Pilocated, a door, a Sau, Pucha, Dwarilo, Topian Jama, Pashigabare.
Pagwemu Pipabino, Abialan Piacamo Adwe, at that tones that go near your Duria Pumugine, at the Nasset Tone your Pujidu Uru, Tesong Ejao, ISP Agapiaware, Takai do Chow Uzalo, Tesong Dwagejao, Tishiabare, Pagestanha, the Chenga, Nizene Emia, Pongue Takai Muri, Pipuage Aga, Naton Saligunega Sabi, Shaken Lumiozu, name him Yadwe, name ye Shelly Longan with Satangevare. Somali Penlet Miari Siga Demogo, India Jidap, then let them bite that Tango disappibame. India Kayurama, Somali Penlet Miari let her got demo de Zengo, much like such a year Seninega, Pianle Daisy Yamigabi, Donaja, Pianbe Sue Cantayare, Morda Nanga and Lande, MB Ru and Demone when any go, Pianle Kazen Nangajo, India Sedega Piaware, Somali Penlet Miariha, Natal Sakon Kunin Nabai. Ramazo Pie, Gondian Temorigo, Sin and Takamo Dwe, Asuba, MB Ru and Temogo, Pianbe Suedwagera Piabari, Temorigo, Pianbe Suebo, MB Ru and Temogo, Pompiabi, Dida Rempiatan Dualani, Penetamiarigo, India Yedaga, Japia Handa Nangerello, Lumumiria, Exma Yedagevari, India Stemo Golgadaha, Nailis Edwe, Bounce Sauyamurija. Penletamia Dozanga Ugo Panzi Yamiga, Demoda Sakuna Ugo, Bigenzo Kaze Nangajo, Yeda Yasinini Nambanga Topian Jama, Popia Tavari. The man Anaya Numa of Huega, Dile in Ray, Dembo Yam Chapo, Sompia de Trango, Seller Shoes at Japashi. Dojo yet, Dinja de, Selena Bissi, Luebian Jensaya, Simian Ugo Pishobi, Pide Italy Rone Adu, Yosa de Dile in Ray, Dembo Yam Chapo, Jama Anaya Numa of Huega. Much less Sangai and Taujani Madabo to Nigabari, Javane and Nam Nangan Nakuru Pubambi, Natan Tosan Agunema, Wehingo Sumo Name Italian with Tolobo, Gonyamia Suzi, Sisenugo, Dizamama, Lame Yetu Gavari, Jadim in Nedu Edwe, Chinja the Chu Shigare, Jamaya Lenet Dembo Musimian with Ya, Dadia Nangan with Zigo, Selena Piesimia Dembo Mugo, Damia Tavari. Yama Mepe Muara Yia Jige, Yosuke Daga Jiga, Liberate Democratic Party Net Riso Yama, Dining at Tembo Musaya, Simian Sigan Rigo Pisho Bebo, Tabo to Nigajare Lusuvare, Abeme, Bogo and Kuzida and Dwe, a soya for a Quimbuja, Lua Mapchebi, Lee and Weha, Pianese Petipari Mamma Pawene, Jabaye Gawai Saya, Mahame Nangan Rizigobe, Tembo and Shimelo, Javan the Rentana and Ishkega, Jojangevare. အကျဉ်းဆောင်ကလူမြောက်လာပြီးနောက်ပိုင်းလူလူနဲ့ပထမဆုံးတွေ့ဆုံမှုအတွင်းကျမကြီးကောင်းမွန်တက်တာလာကြောင်းတက်ဆင်ပြောရေးသတင်းကိုတင်ဆက်ပေးမှာပါရှုစားကြပါရှင်အကျဉ်းချက်ချစားမှုအာနာအလွဲသုံးမှုတွေနဲ့ထောင်တန်းကြက်ခံရရာကစောစောစီစီပြန်လဲလူမြောက်လာပြီးနောက်ပိုင်းထိုင်းဝင်ကြီးချုပ်ဟောင်းတက်ဆင်ရှင်နာဝက်ထရာကသူ့ရဲ့လူလူနဲ့ပထမဆုံးတွေ့ဆုံမှုအတွင်းကျမကြီးကောင်းမွန်တက်တာလ
ကျွန်တော်တက်တာပါတယ်လို့သူ့ရဲ့ဆွေမျိုးသားချင်းများကောင်းချရာတင်းကျိုင်းနေရာသို့တွားရောက်ပြီးတော့ထိုင်းနိုင်ငံမြောက်ပိုင်းဒေသန္တရစကားနဲ့ပြောကြားခဲ့တာဖြစ်ပါတယ်ကျွန်တော်တက်တာပါတယ်လို့သူ့ရဲ့ဆွေမျိုးသားချင်းများကောင်းချရာတင်းကျိုင်းနေရာသို့တွားရောက်ပြီးတော့ထိုင်းနိုင်ငံမြောက်ပိုင်းဒေသန္တရစကားနဲ့ပြောကြားခဲ့ပြီးလေမင်းနဲ့ကြော်ရုပ်ကိုထိန်းတဲ့အဆုတ်ဝတ်ဆင်ထားတယ်လို့ဆ
မနေ့ကဩဂတ်လမှာထိုင်းနိုင်ငံကိုပြန်လာခဲ့ပြီးအာနာတက်တန်းအတွင်းကဆွဲချန်တဲ့ထောင်ဒဏ်၈နှစ်ချက်ချင်းချမှတ်ခံခဲ့ရပါတယ်။ဒါပေမဲ့ဘရင်မာဝိဇယလောင်ကွန်းကထောင်ဒဏ်၁နှစ်အထိရှော့ချပေးခဲ့ပြီးအသက်အရွယ်နဲ့ကျန်းမာရေးချို့တဲ့မှုကြောင့်အကျဉ်းတောင်ကနေပြီးခဲ့တဲ့လကပြန်လည်လွတ်မြောက်လာခဲ့တာဖြစ်ပါတယ်။အခုတော့တပတ်အတွင်းထုတ်လင်းခဲ့တဲ့စီးပွားရေးသတင်းတွေကစိတ်ဝင်စားဖွယ်နဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးပြန်လည်တင်ဆက်လိုပါတယ်။စီးပွားရေးသတင်းတွေကိုတော့မရွှေကြီးကတင်ဆက်ပေးမှာပါ။နေဆက်ဖြတ်ကျော်မီးခိုးမြူပြဿနာဖြေရှင်းမှု2025ခုနှစ်အတွင်းမြန်မာပါဝင်အိန္ဒိယနိုင်ငံတွေစီကပြောင်းတင်သွင်းခွင့်တားမြစ်ဖို့ထိုင်းစီစဉ်နေတဲ့သတင်းပါ။နေ့စဉ်နှွေကာလရောက်တိုင်းထိုင်းနိုင်ငံမှာကြုံနေရတဲ့လေဒုညဉ့်ဉန်းမှုကြောင့်နေဆက်ဖြတ်ကျော်မိခိုးမျိုးပြဿနာကိုဖြေရှင်းနိုင်ဖို့အတွက်လာမယ့်2025ခုနှစ်ဇန်နဝါရီလကနေဧပြီလအတွင်းမြန်မာ၊ကမ္ဘောဒီးယား၊လာအိုစတဲ့အိန္ဒိယနိုင်ငံတွေကနေပြောင်းသီးနှံတင်သွင်းတာတွေကိုတားမြစ်ဖို့ရှိတဲ့အကြောင်းထိုင်းနိုင်ငံဝန်ကြီးချုပ်စရတ္ထထဝီစင်ကပြောကြားလာပါတယ်။ထိုင်းနိုင်ငံမြောက်ပိုင်းမှာရှူသွင်းမိရင်ကျန်းမာရေးအန္တရာယ်ဖြစ်စေနိုင်တဲ့သင်းငယ်တဲ့လေတွင်းအမှုန်တွေ PM2.5လေဒုအရေးအသွေးအစ်စ်ညွန်ကိန်းမြန်မာလာနေတဲ့အခြေအနေကြောင့်အခုလိုဆောင်ရွက်တာဖြစ်တယ်လို့ထိုင်းဘက်ကလာတဲ့သတင်းတွေမှာဖော်ပြထားပါတယ်။
Daha, Neza Piazzo Migo Mubiatana, a mere song galama. Piantin Timugo Damia Poshire Surreza. Time went to Gasso Tawari. Damiami Domi Reza. Topo Lari Migo Muriha. The Nangangani, the Nangango, a Darcy machine wing albi. Data can be do rebo. Zamai and Yeri, Pipoa Nainaja. Neza Piazzo Migo Murigo, Taint so Nimbo. Time, Yama. Gamodiane, Lao. Lena and Puan song your put soon will it she jabare. A cool time back go. Beyond ten twin shots are border. Yama sit a yet carquay uzito baway. Gamodiane lao do got the sign out when zero never, soon it tabi pitello. Time when zito ga, much like Satayan it on at top of your jagabare. Yama nanga yet beyond ten bomb would say quaha. They own it tango, a dika artani rapillo. Tine a cool damn it tene patapi. Yama sikansi bagaro, the zone they are top yola ra machide babu. Tabime, time yama nesa. Champion name Yapanga, Tachile Mumale, Aku Mashla Sangrega Salo, Mashla Sangayan eighty, Migo Mure Pay Pony de Lut Yabare, Akulo Piaraha, Shan Shivain Data, Mozaze Ami, Down Yami Shurare, the Bawa Domi Launari Zampiello, Data can we up your Piazza Yat Yabare, Migo Muta, Yalon Satari Shibime, Tama Yusuwa Tigaita Madre Mita, Tabime, Yakwa Luzi Regaro, Nangani, a bien try, master po. A yemati, a bien matrapo, jenya tarelo. Does he lame you got data can do got your ware? Be get it in a town a set donguni, ibrela rungale. Does he lame you ma, ledu nyamu, a mienzongo yashi gabi? But when's in ledu a ye dwe? PM 2.5 ha. Jama ye dwe, any em yard at nino yang simchidelo. Does he like a yang, the baba, but when's in tainting ye tanaga, topian pioso tabare? Tai nangane, nene mate senti sani the low. Lao nangane nene mainele, nika needed, tachile muma. Nesse, a kuka la riha. Domi launane. Down ya misho mureta, migo mure tu tapi. Ledu nyamu mientali shivare. Tachile kayan, bones in tain de uzitana ye topianza ya. Tachile ye, PM 2.5 ledu a ye tuha. Natown the sali kunit meshla saliyane. Manak konanaigani. Meshla sangayani, manak konanaiti. Tikuba midago. Diashisali tatama tongo shivi. AQI, nea tonsali tishinira pietelu topian tabare. Dwalsansuji ne, lilampwe, maamunetarengo, shusajabashi. Shangongtai paham yune, takado yeta langa. Dwalsansuji ne, tam nasalego. Meshla nasaya niga, lilante yantakebime. Lilanswe, where you met to Mashiraja. Lila maamime pisong toarelo. Diayung net nisa to rig up your bare. Lilan siman canquere, be lit diayung yashine. Diayung sayega. Tell mat nasa lego. Lilan swame to shimashi, don't say make it now. Lilan swame to machiraja. Lilan buen maamienta, be let yashiga. Nay in ten when she mawe dinya toabare. But a maate, lilan buen maamienaja. Diayunga, now the jain tamami, lilan yet dinya mapia bare. Lilan buego, say naidi masa dengabi now. Lilan swame to doma, yashi nida machita. Nain shemaro. Sikan si yene, sita ka lonzong ye utare lo diabare. Gavaga tide dile sago. Yama piga billionari got where you bought sewin sata mapipime. Leshi nanga ye tene ya. Lilan win swebo, let don isale melo. See why ye tai won got don tatabare. Lilan kesane patalo. Nilan de tat sang ye tim machibu sobi. Don sensu ji ye shini puegale. Shangong dang dia lo dogo. Meshla ngayanima, piensemu tataraba. Sam ngasa liha. Shango 90 tati, paham yune. Mietan yakwa, mat tong zetsa. Eria, did the tama go net tong eka boma tashibi. Pine sign do mi palma. Bojo on sang yasini talking deep yabare. Pansi can hire, nangan or diamond can poko, don san sujine. A go pitu, uang san udo ye. And where sign pite eri ainet sango. Zat de mount tong danzo. American dollar, then goes a nibane, lilan de young tabo. Come on, you can't dia young at some piataraba. Wong san ha. Sam at Nasa Libera won't drink up. She the miango, lilan de young tabby. Yala ring wiggle, monomatne yak quay we may subi. Natown pianima, who sat in gabare. Natown satalcuni maro. Ain't it sango, monomatne yak quay we pine signbo. Yango now bank a young dia young at a main tagabare. Uang Sanga, the Mango Matinello Sovi, a Muta Democracy of Puerto, and all the Soya Latama. We also diahlo dozoti, since you can take a beme, beta can gayabare.
2021ခုနှစ်စစ်တပ်အာဏာသိမ်းပြီးနောက်ဒေါအောင်ဆန်းစုကြည်ဖမ်းဆီးခံထားရခြင်းဦးအောင်ဆန်းဦးဘက်ကအထူးယူကန်ဆက်တက်ခဲ့ခြင်းမှာတော့ပြည်ထောင်စုတရားလွှတ်တော်ချုပ်ကဦးအောင်ဆန်းဦးကိုအနိုင်ပေးခဲ့ပါတယ်။တကယ်လို့လေလံတင်ရောင်းချမယ်ဆိုရင်လက်ရှိပိုင်ဆိုင်ထားတဲ့ဒေါအောင်ဆန်းစုကြည်ကိုယ်တိုင်ကလေလံကျန်းကင်းဆေးကိုပထမဆုံးတင်ပြရမှာဖြစ်ပေမယ့်အကျဉ်းချခံနေရတဲ့ဒေါအောင်ဆန်းစုကြည်နဲ့ရှေ့နေတွေတရားဝင်တွေ့ဆုံခွင့်မရသလိုလေလံကိစ္စနဲ့ပတ်သက်ပြီးဒေါအောင်ဆန်းစုကြည်ကိုယ်တိုင်သိရှိပုံမရဘူးလို့နှိဆက်သူတွေကပြောပါရယ် NUG အမျိုးသားညီညွတ်ရေးအစိုးရကတော့တက္ကသိုလ်ရိပ်သာလန်းနေအိမ်အမှတ်54ကိုတမိုင်းဝင်အမွေနှစ်ဖြစ်သတ်မှတ်ထားတဲ့အကြောင်းနဲ့လွှဲပြောင်းရောင်းချတာတွေကိုအရေးယူသွားမယ်လို့တုံ့ပြန်ပြောဆိုထားပါရယ်ပြည်ရင်းမှာခရီးသွားရင်ရက်ကွက်ကြေးရွာထောက်ခံစားထားမှာမဟုတ်ရဲစခန်းထောက်ခံစားတင်ပြမှသာသွားလာခွင့်ပြုဖို့စစ်ကောင်စီဖိအားပေးတဲ့တည်မှာမြန်မာနိုင်ငံအတွင်းမှာခရီးသွားမဲ့သူတွေအားလုံးခရီးသွားဖို့အတွက်ရက်ကွက်ကြေးရွာအုပ်ချုပ်ရေးမှူးရဲ့ထောက်ခံစာဒါမှမဟုတ်ရဲစခန်းထောက်ခံစာတင်ပြနိုင်မှသာလက်မှတ်ရောင်းချပေးဖို့ခရီးသည်တင်ရင်လိုင်းတွေကိုစစ်ကောင်စီကညွှန်ကြားချက်ထုတ်ပြန်လိုက်ကြောင်းခရီးသည်ရင်လိုင်းတွေကပြောကြားထားပါတယ်။ဒါအပြင်ခရီးသွားမဲ့သူတွေရဲ့အသေးစိတ်အချက်လက်တွေကိုပါတောင်းယူကြဖို့မတ်လ19ရက်နေ့ကနေစတင်ကရင်လိုင်းတွေကိုစစ်ကောင်စီကညွှန်ကြားထားတာပဲဖြစ်ပါတယ်။ဒေသအသီးသီးမှစစ်မှုထမ်းဖို့စင်ခေါ်နေချိန်စစ်ကောင်စီကခီးတော်ဖို့လက်မှတ်ဝယ်ယူရမှာထောက်ခံစာတွေပါရှိမှသာကားလက်မှတ်ရောင်းချပေးဖို့ဖိအားပေးလာတာဖြစ်ပါတယ်။နေဒေသတွေကနေရန်ကုန်ကိုအလုတ်ကိစ္စနဲ့လာရောက်မယ်ဆိုပါကအလုတ်ခေါ်စာတဲခုံမဲ့နေရာလိပ်စာဖုန်းနံပါတ်တွေအပြည့်အစုံမှတ်ယူထားရမှာဖြစ်ကြောင်းသိရပါတယ်။ရခိုင်ပြည်နယ်မှတ်ပုံတင်ဖြစ်တဲ့17မြင်းဆောင်မှတ်ပုံတင်ကိုင်းဆောင်ထားသူတွေကိုလည်းလက်မှတ်မရောင်းဖို့ညွှန်ကြားထားတယ်လို့လည်းသိရပါတယ်။မန္တလေးမြို့မှာလေမြို့အထက်မှာခီးသွွားရင်တွေကိုစစ်ဆေးတင်ကြန်နေပြီးအထူးသဖြင့်သခိုင်းဘက်သို့ကူးရောက်ရဲနာဘုံတထားနှစ်ဖက်စလုံးမှာတင်ကြပ်စွာစစ်ဆေးနေတယ်လို့သခိုင်းဒေသခံတွေကပြောပါရယ်အာနာသိန်းစစ်တပ်ကဒေသအသီးသီးမှာစစ်မှုထမ်းဖို့ရှောက်လာတွေကိုရက်ွက်တွေတွင်ဖြန့်ဝေခြင်းအစည်းဝေးခေါ်ယူကလူရွေးခြင်းငွေတောင်းခြင်းတွေကိုပြုလုပ်နေပြီးတကြံပြီးမြမနှစ်တစ်ကူကာလအတွင်းစစ်တင်တဲ့အပတ်စဉ်တစ်ကိုစတင်ဖို့ကြိုးပမ်းနေတာဖြစ်ပါတယ်မြို့နယ်ချို့မှာတော့မဲနိုင်ရွေးချယ်ပြီးသားသူတွေခီးသွွားလာမယ်ဆိုရင်ကြိုတင်အကြောင်းကြားဖို့ရက်စည်းအာဏာပိုင်တွေကပြောကြားထားကြောင်းမဲနိုင်ရွေးချယ်ခံရသူတွေစစ်မှုမထမ်းခြင်းလို့ထွက်ပြေးမယ်ဆိုရင်မိသားစုဝင်တွေကိုအရေးယူမယ်ဆိုတာမျိုးတိချင်းချောက်ပြောဆိုမှုတွေရှိနေတယ်လို့လည်းသိရပါဗျ။စစ်မှုထမ်းဖို့အတွက်စည်ရင်းလိုက်လံကောက်ယူနေတဲ့ဆိုပြီးတရင်ထွက်နေခြင်းဟာကောလာဟာလတာဖြစ်ကြောင်းစစ်ကောင်စီပြောခွင့်ရပိုချုပ်စောမင်းထွန်းကပြောကြားထားပေမဲ့လည်းဒေတာအချို့မှာတော့စစ်မှုထမ်းဖို့စည်ရင်ကောက်ယူတာမဲနိုင်တာတွေနဲ့ငွေကောက်ယူတာတွေရှိနေကြောင်းအထောက်ထားတွေနဲ့တကွဒေတာခံတွေကပြောကြားထားပါတယ်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကိုအကောင့်ထဲပေါ်ဖို့ပါဝင်သူတွေအားလုံးကိုစစ်ကောင်စီတောက်တိုင်တွေအဖြစ်သတ်မှတ်ခေါပြင်းထန်စွာအရေးယူသွားမယ်လို့ရန်ကုန်မြို့ပြပျောက်ကြားအဖွဲ့ UG 5ဘွဲ့ကလည်းအတိအပေးထုတ်ပြန်ထားပါတယ်အဲ့ဒီထုတ်ပြန်ချက်ကိုရန်ကုန်တိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ရန်ကုန်ပကဖာရန်ကုန် Urban Guerrillas YUG ရန်ကုန် UG Association YUA ရန်ကုန် Army YA နဲ့ရန်ကုန် Guardian Army YGA တို့ကပူးပေါင်းထုတ်ပြန်ခဲ့တာဖြစ်ပါတယ်။တနိုင်ငံလုံးအတိုင်းအတာနဲ့ဆစ်ရှုံးနေတဲ့စစ်ကောင်စီဟာဖေဖော်ဝါရီလအတွင်းကစစ်မှုထမ်းဥပဒေကိုထုတ်ပြန်ခဲ့ပြီးတိုင်းနဲ့ပြည်နယ်အသီးသီးမှာစစ်မှုထမ်းဖို့အတွက်လူရဲပွဲတွေကိုပြုလုပ်နေတာလည်းဖြစ်ပါတယ်။Weekend News Talk Up တပတ်တွင်သတင်းစီစဉ်ကိုရှင်းဆိုင်ခဲ့ကြရတာပါဒီတပတ်အတွက်ဒီစီစဉ်ကိုဒီမာရီယာနာကွင်ပြုပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်